ဒီတစ်ခါလေးလာမယ်သင်ခန်းစာကတော့ Polygon 2ဖြစ်ပါတယ် Polygon 2ကိုတော့ဖို့အတွက်ဒီနေရာလေးမှာပေါ့နော်ဒါ 2 bar လို့ခေါ်ပါတယ်2 bar ထင်းမှာလေးတောင်းအကွဲလေးဆိုတာရှိပါတယ် rectangle 2ဒီအနေထားနဲ့သူက default လာတာပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့ rectangle 2ကိုကြာကြာလေးဖိထားလိုက်လို့ရှိရင် rectangle 2ရဲ့ ellipse 2ရဲ့ polygon 2ရဲ့ဆိုပြီးတော့ရှိပါတယ်ဒါတော့ polygon 2ပေါ့နော် TOLO polygon 2 TOL2 control A control shift greater than Polygon 2အသုံးပြုနေပေါ့နော် Polygon 2ထဲမှာကြတော့ Polygon 2ကိုယူပါတယ် Polygon 2ယူပြီးတော့ကလစ်တစ်ချက်ချလိုက်ဒါဆိုရင်ဒီနေရာလေးမှာကျွန်တော်တို့ဒီလိုပုံစံမျိုး trigon လေးနော်တစ်ချက်ချလိုက်လို့ရှိရင်လည်းကိုကဘယ်လောက်ထားမှန်း Polygon width မှာဘယ်လောက်ထားမှန်းဒီနေရာလေးမှာပေါ့နော် Polygon option dialog box လေးကြားလာတယ်အဲ့မှာ Polygon width မှာဒီနေရာမှာ20ထားမှန်းဒီကောင်ကလည်း 20mm polygon height မှာလည်း 20mm ထားမယ် number size မှာ5လောက်ထားမယ်6လောက်ထားမယ်5လောက်ပဲထားလိုက်မှာပေါ့နော်ပြီးရင်တော့ star insert မှာ 50% လောက်ထားမယ်ပြီးအောင် okay နဲ့ဒါဆိုရင်ဒါ star လေးတစ်လုံးရသွားမှာပေါ့နော်ဒီကောင်လေးကိုက color ထည့်ရှင်နေဆိုရင်တော့ဒီနေရာလေးမှာ control H ပေါ့နော် X ပေါ့နော်ပြန်အဲ့နေရာမှာ color ထည့်မယ်ဆိုတော့ဒါတော့ပန်းရောင်လေးပေါ့နော်ပန်းရောင်လေးထည့်တယ်ကဲနောက်ထပ် polygon tool လေးကိုယူတယ်စာရွက်ပေါ်မှာတစ်ချက်ကလေးချတယ်ကလေးချပြီးတော့ဒီနေရာမှာကိုကဘယ်လောက်ထားမလဲ30လောက်ထားမယ်အပေါ်30အောက်30ထားမယ်ပြန်ဒီနေရာလေးမှာdown လေးတွေအများကြီးယူလိုက်မယ် down လေးတွေကိုရိုက်ထည့်လို့ရပါတယ်စနစ်တော့ okay နဲ့လိုက်ဒါဆိုရင်ကျွန်တော်တို့ကြော်ညာလုပ်တဲ့အခါမှာအသုံးပြုတဲ့အခါတွေဒီပုံစံမျိုးလေးတွေကိုအသုံးပြုတာပေါ့နော်ကဲအဲ့ပုံမှာကျွန်တော်တို့ကအပြာရောင်လေးဖောက်လိုက်မယ်နော်โอเคဒါဆိုရင်ဒါ polygon 2နဲ့လွယ်လွယ်ကူကူလေးလုပ်တော့တာပေါ့နော် polygon 2ကိုယူပြီးတော့လိုသလိုထပ်ဆွဲပေါ့နော်လိုသလိုထပ်ဆွဲလို့ရပါတယ်ရောဒီပုံစံမျိုးတိုင်းဆိုကလေးတစ်ချက်ချတယ်ကလေးအဲ့နေရာမှာစနစ်အစားကွာ20 okay ဒါဆိုရင်20ဆိုတော့ဒီပုံစံမျိုးတစ်ခုရလာတယ်နော်နောက်တစ်မျိုးကဲဒီထဲမှာ color ထည့်ရှင်နေဆိုရင်တော့ဒီမှာ color လေးတွေရှိတယ်နောက် stroke ရှိတယ် stroke color ကအမျိုးပုံစံမျိုးကဘယ်လိုမျိုးလိုချင်လဲပုံစံမျိုးတွေက wave ပုံစံမျိုးလိုချင်တယ်နောက်ပြီးတော့ဒီကောင်ကို stroke color ကိုကြတော့ဗာထားမလဲ stroke color ကအဝါရောင်ထားမယ်ပြီးတော့ stroke ကို height width အကျယ် 1pd 1 point ထားမလားသို့မဟုတ်ဒီပုံစံမျိုးထားမလားဒီပုံစံမျိုးထားမလားကဲဒါဆိုရင်လည်းပုံစံလေးတစ်မျိုးဖြစ်တော့တာပေါ့နော်ဒီကောင်လေးကိုပုံစံထပ်ပြောင်းရှင်တယ်meter limits မှာနောက်ပြီးတော့ color လေးတွေထပ်ပြောင်းမယ် style လေးတွေပြောင်းမယ်ဆက်ပြောင်းလေးတွေနဲ့တော့မယ်နောက်ပြီးတော့ color ကတော့အနီရောင်လေးထားလိုက်မယ်ပြီးတော့ဒီနေရာမှာ gap color ပေါ့နော်ဒီကောင်ကနောက်ပြီးတော့ stroke color start စတင်တဲ့ပုံစံတွေမှာမျိုးမျိုးပြုလုပ်လို့ရပါတယ်ဒါကတော့ကျွန်တော်ကနင်းမဲ့ထားမယ်ပြီးတော့သူကိုဒီ stroke color ကိုကြတော့အဝါရောင်ထားမယ် stroke color နော် fit color နောက်ပြီးတော့သူကိုဒီမှာ stroke color ကိုအနီရောင်ထားလိုက်မယ်သို့မဟုတ်အပြာရောင်ထားလိုက်မယ်နော်သို့မဟုတ်ပန်းရောင်ထားမယ်သို့မဟုတ်အစိမ်းရောင်ထားမယ်အစိမ်းရောင်လေးပေါ့နော်ဒါကြောင့်ကျွန်တော်တို့ဒီကောင်လေးကိုအကြီးအသေးလုပ်ရှင်နေဆိုရင်တော့ shift နဲ့ order နဲ့နှိပ်ပြီးတော့အကြီးအသေးလုပ်ပေးလို့ရပါတယ်
start ပုံစံလေးဆွဲတဲ့တော့ပေါ့နော်သူ့ကိုတစ်ခါထည့်ပြီးတော့နောက်ထပ်ပါတယ်ထည့်လုပ်လို့ရသေးတယ် design လေးတွေကကလေးတစ်ချက်နှိပ်တယ်ဒီနေရာမှာ 100% နဲ့ရေးကြည့်ပါမယ် 100% okay နားမီလီမီတာကိုကျွန်တော်ပုံစံတစ်မျိုးပြောင်းပါမယ်50 okay နော်ဒါဆိုရင်ဒီလိုပုံစံမျိုးတစ်ခုဖြစ်သွားတယ်နော်ကဲသူ့ကိုတခါအကြည့်သေးလုပ်ရှင်နေဆိုရင်လုပ်လို့ရလားကြည့်အောင်ဒီဇိုင်းတွေကတော့ပုံစံမျိုးအများကြီးလုပ်လို့ရတာပေါ့နော်ပုံစံမျိုးမျိုးလုပ်လို့ရတယ်နောက်သူ့ကို stroke color အဲ့တော့ဒါတော့ဟို fake color ပေါ့နော်ပြီးရင်တော့ stroke color တော့ပါမယ် stroke color ကတော့ stroke color ကပန်းရောင်ပြီးတော့ stroke point ကိုကြတော့ file လောက်ထားပါမယ် file ဒါဆိုရင်ဒီပုံစံမျိုးတစ်ခုရသွားတယ်ပေါ့နော်သူ့ကို rotate လုပ်ရှင်နေဆိုရင်လည်းဒီတိုင်းကင်ပြီးတော့လှည့်ပေးရုံပဲပေါ့နော်ဒါတော့ center point ကိုယူပြီးတော့ကျွန်တော်တို့ rotate လေးတာပေါ့နော်အဲ center point ကိုတခါကျွန်တော်တို့ထပ်ပြောင်းချင်တယ်ဆိုရင်ပြောင်းလို့ရပါသေးတယ်ဒီနေရာလေးမှာစာရိုက်ပါမယ်စာရိုက်တဲ့အခါမှာကျတော့ type 2ကိုယူပါတယ် type 2ပေါ့နော် type 2ပြီးရင်ဒီနေရာလေးမှာစာရိုက်ဖို့အတွက်ဒီမှာ select တစ်ချက်လောက်မှတ်လိုက်ပါနော် select မှတ်ပြီးရင်တော့အဲ့နောက်မှာကျွန်တော်တို့ရိုက်ထည့်ရမှာတနင်္ကျေးက3000ခုစေရာ3000မဟုတ်တော့ဘူးအဲ့လိုမျိုးရိုက်ချင်တယ်ဆိုရင်တော့ဒီမှာ strike through နော်ပြီးရင်တော့သူ့ကိုကြည့်ချင်တယ်ဆိုရင် control A select it control shift greater than နော် control shift greater than ဆွဲချလိုက်တယ်သို့တော်ယူတယ်ပြီးရင်ဒီနေရာလေးမှာလာထည့်တယ်နောက်သူ့ကိုထည့်တယ် rotate လေးတယ်နော်လက်စံကူစေရာ1000အဲ့စာကိုတော့အဖြူအောင်လေးဖောက်ရှင်နေဆိုရင်တော့စာကိုအဖြူအောင်လေးဖောက်ဖို့အတွက် type 2ကိုယူတယ် control A ပြီးတော့ဒီနေရာလေးမှာ paper ထားလိုက်လို့ရှိရင်သူကအဖြူအောင်လေးဖောက်သွားနော်အဖြူအောင်လေးကိုတခါ stroke ကွဲရှင်တယ် stroke ကအနီရောင်အဖြူအောင်ကအနီကွဲထားတယ်သူကို select ပေးပြီးတော့ control shift greater than ကြည့်ပေးလို့ရတယ်ပြီးရင်တော့ selection 2ကိုယူတယ် selection 2ယူပြီးတော့ကဲဒါဆိုရင် design ဆွဲတဲ့အခါမှာဒီ Adobe Indesign ပေါ့နော် ID ဆိုတာ Adobe Indesign ပေါ့နော် Adobe Indesign နဲ့ကျွန်တော်တို့ design မျိုးစုံကိုလိုက်ဆွဲပေးလို့ရတာပေါ့နော်နောက်ထပ်သင်ခန်းစာလေးတွေကလည်းအများကြီးကျင်ပါသေးတယ်ဒါဆိုရင် Polygon 2ကိုအသုံးပြုတတ်လိမ့်မယ်လို့ထင်ပါတယ် Polygon setting နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီနေရာလေးမှာ Polygon ကိုယူလိုက်တဲ့ကိုပုံစံမျိုးတွေမျိုးမဲ့တစ်ချက်ကလေးတစ်ချက်နှိပ်ပြီးတော့ဒီနေရာမှာလိုချင်သလိုလုပ်လို့ရတယ်ဥပမာဒီကောင်ကို6လောက်ပဲထားမယ် 100% ထားမယ်ဆိုရင် okay ပြန်တော့ဒီနေရာမှာ20ဒီကောင်ကိုလည်း20ဆိုရင်တော့နောက် design တစ်မျိုးထွက်လာမယ်ဒီလိုပုံစံမျိုး design တစ်မျိုးထွက်လာနော်ကဲလိုချင်တဲ့ပုံစံမျိုးလေးတွေကိုကျွန်တော်တို့ဒီ Polygon 2ထဲမှာ star လေးတွေ J လေးတွေနော်လုပ်လို့ရတယ်ဒါဆိုရင်ဒီ Polygon 2ကိုအသုံးပြုတတ်လိမ့်မယ်လို့ထင်ပါတယ်အားလုံးပဲအဆင်ပြေကြပါစေနော်